အနာဘုံစီပါလုပ်ငန်းဆောင်မှာမင်းရောနောက်ပါပြင်ပန်းမိမယ်လမ်းစမ်းတက်ကြွစွာလုပ်ကွက်နေတာအနာဘုံစီရဲ့ကျေးဇူးကြောင့်ပေါ့အနာဘုံစီမှာဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုကိုပြည့်ဝစွာပေါင်းဆက်ပါဝင်လာကြောင်းခွန်အားဖြင့်ကျန်းမာစေခွန်အားဖြင့်ကျန်းမာပြီးတမိတ်လုံးနဲ့မီအနာဘုံစီဒီကိစ္စကိုသက်ဆိုင်ရာဌာနကိုစာပေးပို့ပြီးမေးမြန်းသွားမယ်လို့လည်းနေပြည်တော်က ဒီကိစ္စကိုသက်ဆိုင်ရာဌာနကိုစာပေးပို့ပြီးမေးမြန်းသွားမယ်လို့လည်းနေပြည်တော်ကပါတီဌာနချုပ်မှာဒီကနေ့ပြုလုပ်တဲ့ပါတီအွန်လိုင်းတင်ပွဲအခမ်းအနားအပီသတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာပါကျွန်တော်မနေ့ကကျွန်တော်နေပြည်တော်မှာရွာနှစ်ရွာလောက်သွားလိုက်ပါသွားတဲ့အခါမှာတစ်ဖက်အဓိကပြိုင်ဘက်ပါတီဟာလူတွေရာပေါင်းများစွာလှုပ်ရှားနေကြတယ်တွေ့တယ်ဘလို့မှလည်းပဲကိုဘစ်ကထုတ်ပြန
ยาเนี่ยฉีดไปแล้วลุชาณีเนี่ยองค์สารีฮะทีนี้จิ้งบ้านเจ้าซะไถ่ซ้อมดาวน์ชื่อปกกฎิเปาะนี่เลยกูไปสีกันเนี่ยอัญญีหล่ะยุคก็ไปไม่สมมุติลุบบ่าซะเนี่ยไก่ยะล่ะเราดีนี่ซาทุบไปแล้ววงีธนาก็ไม่มาว่ะบดุไถ่มะล่ะบดุไถ่มะล่ะไต้ปิโอซีว่าหล่าโหสีกันเนี่ยปัดตะลุสัญญะลุออกมาปกกฎิโกดังก็ไม่ได้จองซองเนี่ยเนาะดียุคก็ไปอีฮะญาตะเรยุคก็ไปผิดผู้อําดันแค่เลยมั้ย ကျွန်တော်တို့ဆိုရင်လားအဲ့ညတ်တဲ့ရုပ်ကောက်ပဲမဖြစ်မှာတခုဒီကိစ္စအပေါ်ဘယ်ဌာနတွေကိုစတင်มาလဲလို့သတင်းစာရှင်းလင်းပွဲမှာမြန်မာနောင်းကမေးတော့အာဏာပိုင်တွေစီကိုလို့ဥဒန်ထေကပြောပေးမယ်အတိအကျတော့ပြောမသွားပါဘူးအာဏာပိုင်ပေါ့ဗျာဒါတော့ဆိုရင်လုံလောက်ပါလိမ့်မယ်ကဲရလောက်ပြီဆိုရင်တော့ ဥဒန်ထေရဲ့အဓိကပြိုင်ပွဲဖြစ်တဲ့ NRI အမှတ်လောင်းကတော့ COVID ကာလမှာမဲဆွယ်စည်းရုံးမှုတွေလှုပ်ဆောင်ရတာအခက်အခဲတချို့ရှိကြောင်းမနေ့ကမြန်မာနောင်းနဲ့တွေ့ဆုံစင်မှာပြောဆိုထားပါတယ်။နှစ်ချက်ပါပဲ။ကိုဗစ်ကြောင့်ဖြစ်တာရယ်။နောက်ပြည်လူလူကလာပြီးဝင်ရတဲ့ခါကျတော့ထင်လွဲသွားနိုင်တာပေါ့။ကျွန်တော်တို့လူစုလူဝေးကြီးများတယ်ပေါ့နော်။အဲ့လိုမဟုတ်ပါဘူး။ကျွန်တော်တို့ကဒီ UVC ရဲ့လမ်းညွှန်ချက်အတိုင်းပဲဆောင်ရွက်တာဖြစ်ပါတယ်။ပြည
ကျွန်တော်လည်းမသိအင်းကြီးရတယ်အဲဟိုစိုက်ဒီမှာဝင်လို့ရတယ်ပေါ့နော်ကျွန်တော်တို့အုတ်ချင်ပါလေဟုတ်ပဲဒါပေမဲ့ဟိုကြန့်နောက်ဆက်တစ်ခေတ်ပြန်ပါတော့ဆိုတော့ကျွန်တော်တို့ရွေးကြည့်ရဲ့အဲနောက်ဟိုကစွန်ကြားချက်တိုင်းပဲကိုဗစ်ကန့်တဲ့ချက်နဲ့ကျွန်တော်သွားလာတော့ကြားတယ်ဟာဟာဟိုဝင်ရတဲ့သူကတော့ဒါကျွန်တော်တို့ပြောတယ်ကျွန်တော်တို့ဟိုဩဇာတိကမှရွေးရသေးတယ်ပေါ့နော်ကျ